ဆာလံချံအခန်းကြီး83အငယ်1မှ17အကယ်စင်စစ်ဘုရားသခင်သည်နှလုံးတန်ရှင်းသောသူသည်ဟုသောဤဒေလအမျိုး၌ဂျေစုကြီးတော်မူ၏ငါမူကားခြေချော်လူလျက်ခြေရာလွဲလူလျက်ရှိမိပြီအကြောင်းမူကားမတရားသောသူတို့စည်းစိမ်ကိုမြင်သောအခါမိုက်သောသူတို့ကိုပင်ငါညူဆူမိပြီထိုသူတို့သည်မသေးမီတိုင်အောင်နာကျင်ခြင်းဝေဒနာမရှိခိုင်မာသောအစွမ်းတတ္တိရှိကြ၏သူတို့သည်လောကဒဏ်ဒုက္ခမရှိလူများကဲ့သို့အနှောက်အယှက်ကိုမခံရကြထိုကြောင့်မာနကိုလယ်ဆွဲတစားကဲ့သို့ဆင်၍ညှင်းဆဲခြင်းအဝတ်ကိုလည်းဝတ်တတ်ကြ၏စူဝါသောကြောင့်မျက်နှာမော်လျက်ရှိကြ၏စိတ်နှလုံးကြံစီခြင်းအပြင်လွန်ကျူးတတ်ကြ၏သောသောညင်းစေခြင်းကိုပင်ပြည့်ရပြု၍ပြောတတ်ကြ၏ထောင်လွှားသောစကားကိုလည်းသုံးတတ်ကြ၏သူတို့နှုတ်သည်ကောင်းကင်နှင့်ဆန့်ကျင်ပေပြု၍ရှာသည်လည်းမြေကြီးကိုလှဲ့လေတတ်၏ထို့ကြောင့်ဘုရားသခင်၏လူတို့သည်သူတို့ထံသို့ပြန်သွား၍များစွာသောရေကိုမြူအပ်ကြ၏ဘုရားသခင်သည်အပေသို့တည်တော်မူမည်နီအမြင့်ဆုံးသောဘုရား၌ဉာဏ်ရှိပါလိမ့်မည်လို့ဟုဆိုတတ်ကြ၏အငယ်7မှ20ထိုမတရားသောသူတို့သည်အစဉ်ကောင်းစား၍အဥ္စာပွားများကြ၏အကယ်စင်စစ်ငါနှလုံးကိုငါတန့်ရှင်းစေတော်လဲအကျိုးမရှိအပြစ်ကင်းခြင်းနှင့်ငါလက်ကိုစီးကြောတော်လဲအကျိုးမရှိနေတိုင်းနှောက်ယှက်ခြင်းနှင့်နာနေတိုင်းဆုံးမခြင်းကိုငါခံရ၏ထိုတို့သဘောကျမည်ဟုအကျွန်ုပ်ဆိုလျင်ကိုယ်တော်ဤအမျိုးသားတို့ကိုပြမားရာသို့ရောက်ပါလိမ့်မည်ထိုအမှုကိုနားလည်ရအောင်ဆင်ခြင်သောအခါအလွန်ခက်သည်ဟုထင်ပါ၏နောက်မှဘုရားသခင်ဤတန်ရှင်းရာဌာနတည်းသို့ဝင်၍သူတို့၏အဆုံးကိုနားလည်ရပါ၏အကယ်စင်စစ်ကိုတော်သည်သူတို့ကိုချောသောအရ၌ထားတော်မူပြီးဖြစ်စီရာအရသို့ချတော်မူ၏တခဏချင်းတွင်အကျိုးနည်းကြပါပြီတကားပေဥပမြန်အဖြစ်ရှင်းရှင်းပယ်ပြောက်လျက်ရှိကြပါပြီတကား။အိုးထာဝရဖျားလူသည်နိုးသောအခါအိမ်မက်ကိုမှတ်တကဲ့သို့သူတို့ကိုနှိုးတော်မူသောအခါသူတို့အကြံစီကိုမထီမဲ့မြင်ပြုတော်မူမည်။အငယ်27မှ28ထို့သောအကျွန်ုပ်သည်နှလုံးနာလျက်ကြောက်ကံ့မွေနှောက်လျက်ရှိ၏။မိုက်သောသူပညာမဲ့သောသူဖြစ်ပါ၏။ရှိတော်၌တရိษံကဲ့သို့ဖြစ်ပါ၏သို့တော်လည်းအကျွန်ုပ်သည်ကိုရော့ထံမှအစဉ်ရှိ၍အကျွန်ုပ်၏လက်ရလက်ကိုဆွဲကင်တော်မူ၏အကျွန်ုပ်ကိုညံပေး၍ပဲ့ပြင်တော်မူမည်နောက်တဖန်ဘုံတရေ၌တည်ယူတော်မူမည်ကိုရော့မတပါကောင်းကင်ဘုံမှအကျွန်ုပ်၌အဘယ်သူရှိပါသနည်းကိုရော့ကိုအလိုရှိသည်နှင့်အမျှမြေကြီးပေါ်မှအကျွန်ုပ်သည်အဘယ်အလိုရှိပါသနည်းအကျွန်ုပ်ဤအသားနှင့်နှလုံးသည်ပြည့်ကြပါ၏သို့တော်လည်းဘုရားသခင်သည်အကျွန်ုပ်နှလုံးဤအစွမ်းတတ္တိအကျွန်ုပ်အစဉ်အမြဲခံစားရအဖို့ဖြစ်တော်မူ၏အကယ်စင်စစ်ကိုရောနှင့်ဝေးဝေးနေသောသူတို့သည်ပျက်စီးခြင်းသို့ရောက်ရကြပါ၏ကိုရောနှင့်ကြွား၍မှားယွင်းသောသူအပေါင်းတို့ကိုပယ်ရှင်းတော်မူ၏အကျွန်ုပ်မူကားဘုရားသခင်ထံတော်သို့ချဉ်းကပ်၍အကျိုးရှိပါ၏အမှုတော်ရှိသမျှတို့ကိုကြံပြောခြင်းအလိုငှာအရှင်ထာဝရဘုရား၌ခိုလုံလျက်နေပါ၏